အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့တော့ဒီ VMware ESXi နော် OS 6.0 OS ကို installation ကျွန်တော်ဂျူတိုရီယယ်လေးပြအောင်နော်အရင်ဆုံး OS installation လုပ်ရင်ကိုယ့်ရဲ့ OS image ကိုတော့နော်ကြည့်တော့သူ့ရဲ့ 6.0 OS image ဒါ OS ဟာ 349 MB လောက်ရှိတယ်နော်ပြီးရင်သူ့ရဲ့ client ပေါ့နော် client ကတော့လွယ်ပါတယ်ဒီတိုင်းပဲဟိုသူ set file ကို run ပြီးတော့ install လုပ်လိုက်ရတိတ်မကောက်ဘူး okay ဒါဆိုရင်သူ့ကိုဝင်ဖို့အတွက်အရင်ဆုံး server PC တစ်လုံးမှာ တင်တာပေါ့နော်ဟိုတကယ် real server မှာဆိုတော့ကိုယ့်ရဲ့ server မှာ raid နေပါလို့လုပ်ပြီးရင်ဒီ OS ကိုတင်တာပေါ့နော် OS ကိုကျွန်တော်တို့ CD ROM နဲ့ Facebook CD ROM ထားပြီးတော့ OS တင်ပေါ့နော် okay ဒီမှာကတော့ကျွန်တော်ကဒီကောင်ကိုဒီသူ့ရဲ့ VM server ပေါ့နော်ကျွန်တော်ပြန်ပြီးတော့တင်ပြပါဒါကြောင့်လို့ဆိုတော့ဒီမှာလဲဟို VM server ရဲ့အပေါ်မှာ OS တင်တဲ့ tutorial လေးနဲ့မြင်သွားပါပေါ့နော် okay ဒါဆိုရင်ကျွန်တော်တို့က create new virtual machine ကိုတွားလိုက်မယ် okay type again နဲ့ပဲတွားမယ် ကျွန်တော် name တစ်ခုပေးမယ် ဒါဆိုရင်ကျွန်တော် VM ESHI ကျွန်တော် 6.0 ဆိုပြီးနာမည်ပေးလိုက်နော် okay next တွားမယ် okay ဒါဆိုရင်ဒီ head disk တွေကပဲကျွန်တော်ယူမယ် use okay ဒါဆိုရင်ကျွန်တော် linux လို့ပဲယူလိုက်မယ် ကျွန်တော် CentOS 64 bit လို့ပဲယူလိုက်တော့မှာ okay next ဒါ network interface okay network interface ကဒီမှာကျွန်တော်ကတော့ဟိုသူ့ကို client နေပါဝင်ပြောင်းကျွန်တော်ဝင် network နဲ့ကျွန်တော်ဝင်လဲနော် VPN တော့ဒါ interface ကတကယ်တည်းပဲထား okay power on next တွားမယ် okay head disk ကိုကျွန်တော်တင်းစပြကျွန်တော်ဒီမှာ block ကလစ်ပြမယ်နော် 50 kb လောက်ပဲပေးလိုက်လို့ဒါကြီး real server ဆိုဖေးရမယ်နော်ကျွန်တော်ဒါကတော့ဟို tutorial ပြရတဲ့ဟာဆိုတော့ 50 kb လောက်နော် okay next တွားမယ် okay finish okay ဒါပြီးရင်ကျွန်တော်တို့ဒီ OS မတင်ခင်နော် လိုရတဲ့ setting လေးကိုကျွန်တော်တို့ပြင်ရမယ် editor တွားလိုက်မယ် memory ရော 2K ရှိတယ်ကျွန်တော်ကဒါလောက်ဆိုရင် 4K လောက်ပေးလိုက်မယ် ပြီးရင် CPU ရကိုအဲ့ဒါအရေးကြီးနော် ဒီတိုင်းသွားတင်ရင်ဒီကောင်အဆင်မပြေဘူး ကျွန်တော်တို့မှာ CPU ပေးလိုက်ရ 2K လောက်ကျွန်တော်ပေးလိုက် okay ဒါတမန်တော်ရဲ့ setting ကိုပြီးပါ okay ဒါဆိုရင်တော့လိုအပ်တဲ့ setting လေးတွေပြီးပြန် network ကိုလည်းကျွန်တော်ကနော် ဒီမှာ WAN network နဲ့ကျွန်တော်ထားတယ် network interface ဒီမှာတကယ်တယ်ပေါ့နော် တကယ် real server လေးဆိုရင် network interface ရှင်နော် တကယ်တဲ့ပူလာရှိမှာ interface okay ဒါဆိုရင်ကျွန်တော်တို့ OS ကို run အောင်မယ် stack ကိုဖွင့်လိုက် ဒါဆိုရင်ကျွန်တော် open console နဲ့တွားလိုက် okay ဒါဆိုရင်ကြည့်အောင်နော်ကျွန်တော်တို့က OS ကတူ LAN ဘူးပဲပြတာနော်ကျွန်တော်တို့က full server မလုပ်သေး okay LAN ဘူးပဲပြနေကျွန်တော်တို့က OS image တွားထည့်မယ် drive တွေကနော် local disk တွေ ISO image ဒါဆိုရင်ကျွန်တော်တို့အားလုံးကျွန်တော်တွားလိုက်မယ်ဒီမှာ OS image ဒါဆိုရင်ကျွန်တော်ဒီမှာ 6.0 ကျွန်တော်ယူလိုက် okay ဒါဆိုရင်ရွေးပြီးရရင်ဒီထဲမှာဆိုရင် restart ကြချင်တော့ကျွန်တော်တို့ control order နဲ့ insert ကိုနှိမ့်လိုက်မယ်နော် ဒီ VM server မှာဆိုရင်တော့ ဒါဆိုရင်တော့ OS boot လုပ်ပြီးတကယ်လို့ full screen လုပ်ခြင်း control alt enter ဒါဆိုရင် OS တင်တော့မှာလားတဲ့ okay ပေါ့နော် enter နော် ဒါဆိုရင်သူ OS boot လုပ်တယ်ပေါ့နော် boot လုပ်တယ်ဟိုမှာသူစပြီးတော့ boot လုပ်တယ်အဲ boot လုပ်တဲ့အချိန်ခဏစောင့်ပေါ့နော် ဒါဆိုရင်ကျွန်တော်တို့ဒီမှာနော် တွေ့ hardware scanner ကျွန်တော် CPU ပါ 9i5 เนาะဒါဆိုရင် RAM ကိုကျွန်တော် 4K ပေးလာတယ် 4K ပြအပေါ်မှာတော့သူ့ရဲ့ OS ရဲ့ version ပြခဏလောက်ဒီ boot လုပ်တင်နေခဏစောင့်ပါเนาะသူတတ်မှတ်တာလေလုပ်တင်ကျွန်တော်တို့ဒီမှာ VMware ပေါ်မှာပြန်ပြီးတော့เนาะ ESX မှာပြန်တင်တဲ့အတွက်လုပ်တင်လေးကနည်းနည်းတော့နေနေနေမှာเนาะခဏစောင့်လို့တကယ် real server ဆိုတော့ RAM ကြီးအများကြီးနဲ့ CPU ကလည်းเนาะဒီထက် performance မြင့်လာနေတယ်ဆိုတော့ပို့ပြီးတော့ကောင်းတော့ okay ဒါဆိုရင်ကျွန်တော်တို့ဒီမှာ OS ကို install လုပ်တော့မှာလားတဲ့ welcome to VMware ESXi 6.0 installation ਨੇ okay ဒါဆိုရင်ကျွန်တော် enter continue နဲ့တွားမယ် okay သဘောတူလားတဲ့ f เนาะဒါသူ့ရဲ့ဟို license agreement တွေပါပြီးနေဒါဆိုကျွန်တော် F11 ပေါ့နော် continue scanning the available drive ပေါ့နော်ကျွန်တော်ဒါရှင်းပြောရင်သူ့ထဲမှာ install လုပ်မဲ့ဒါ storage device ကို set ဒါဆိုရင်ကျွန်တော်တို့ဒီမှာ head disk ကိုတွေ့ပြီကျွန်တော်ဒီမှာ virtual disk head disk က 50K okay ကျွန်တော်ဒီ head disk ပဲ okay enter နဲ့တွားလိုက် okay ဒါတော့ language ပေါ့နော် US ကျွန်တော်က US default နဲ့ပဲတွားလိုက် okay ဒါဆိုရင်သူ့ထဲကို manage လုပ်မယ်နော် admin ရဲ့ password user name ကတော့ဒီကောင်ကတော့ဟို linux space ဆို root ဖြစ်ဖို့များနော် ဒါဆိုရင် password ကတော့ကျွန်တော်မှာ password baby continue ပြီးရင်ဒီမှာ scanning system ဆိုပေါ့နော် ခဏလေးစောက်
因为你嘛，都话咯，特地皮的，我那 visualization， 我那呢，打 how visualization is not feature， 喏，就那路打，朋友的嘛 ，visualization 呢，把的，哦，马路旁边路特地皮的，喏 ，OK， 他所以就那路嘛，肯定的，喏 ，OK， 他所以 install 嘛，哪里，以前嘛 ，SK 所以 cancel， 喏 ，F9 所以 pack 变了，各个 option 的酷酷路呢，变变路呀 ，OK， 你嘛所以喏 ，install 嘛，所以就那 F11 嘛，喏，他所以删掉了。OS install 了嘛喏，通常来讲 OS 被 OS 被 install 了，那对于的 system 方面呢，稍微要 copy 过来清了，看哪里要录进去。第嘛咯，哦，你讲 OS 的 image 啊，喏，哦，都要买个外来文书了，对着加油，他们那里咯，稍微要嘛喏，看哪里少了，我都要录进去。那所以，今朝日的嘛 ，ESXi 7.0 have been successfully installed. OK， 那所以 installation complete 了，都话阿妈 question 里那库没了 ，reboot 老麻烦嘞。那库啊，哦 ，remove installation 的比较嘛，的库有的卡嘞 ，installation disk 那 OS disk 库的卡嘞 ，is remove 了比较。那所以今朝 remove 了比较嘛 ，reboot 了。OK， 那所以喏，稍微 reboot 了，那喏 reboot 了比较变得来喏，但今朝日的 OS 得来喏 ，OS 得来比较，如果的设定里的今朝特别变样喏。那所以呢，就那喏，可能 OS installation 比较就那打 OS step 来了喏。OK， 这样喏，到时候你嘛，对 OS 噶，就那喏，就那可能如果你讲呢，就那 network 太大，就那 router 5 CD network 呢嘛 DHCP IP 咯，这样的。啊，噶咯，打 IPv4、IPv3 来着，就那 IPv4。OK， 到时候就那 distance 的 DHCP IP 就比如就那嘛窄过喏，窄过所以就那把路没说，哎，哇，喏 IPv4 没把路边没说，啊嘛 F2 的，喏 F2 的 customer system 呢，到时候就那 F2 的过来。OK， 但是你看那只能罗，就是那样，如果那只能别给的 person 来过来。OK， 可是他没录啊。录没说你只能罗，陪我专门打 configure person 的，你看他只能陪我专门说，麻烦嘞。喏 ，configure network management 的就当 OK， 回来。回来看见 IPv6 个 RAN 的 ，OK，IPv6 我只能把路来没，给么动我呢 ？Disable top line。OK， 安装了出来，但是 IPv6 的就 IPv4 当没。就那个标配嘞，就那个 dynamic 的，它 DHCP 加就那个 static 的标配。OK， IPv 标配没？它所以就那个 static 的标配 IPv 啊。就那个 192.168.5.5 的高，250标配。OK， 我来做 gateway 的吧。OK， 它所以安装了出来。OK， 它所以 configuration 我来就那个，喏 ，change 标配嘛，就那个 scan 的出，喏，它所以就那个 log 标配 static 的标配做 menu 的标配 ，scan 出来。给你讲，我嘞过路嘞好，发票 register 查嘛，阿嘞 confirm 嘞，喏，就那打算 reboot 查嘞 ，OK yes 不，喏，哎，打算 OS 搞 register 查 ，register 查比喏，就那路，可那就那批来 IP 的，发票两批来就那飞燕上网换表喏，看哪里少嘞。因为今朝 OS 变得烂了，没得加油。
Okay, dah so ini jenoye mana? OS kita lawi tu study IB jenoh kuna bilai ni IB kuna IB bisik mabonon jenoh IB bisik utisib bilai jenoh kodon ni IB forward telai. Okay, dah so no di bawah aro F2 ni F2 macam juga jenoh F2 aro dah jenoh sawa usah dah lumba wis dah lumba IT yang mulia. Okay, dah so ini jenoh kuna bilai ni network up, dek RAM mana jenoh apa yang ni kunci ya, no? เนาะจองจนเอาเอ็ดไปก็ PC อ่ะนี่5415นี่จองเปลี่ยนจริงๆวันนั้นดูว่า1.8เนาะจนไฟต์เนี่ยหาเสร็จโอเคถ้าส่วนนี้เราไม่ถ้าส่วนนี้จนว่าดีซาวเวอร์ได้ဝင်ကြီးมาสรแล้วจนเอาไอ้กูเล็กสิဝင်ได้ดีเนาะดีล็อกอินคลายเอาท์จะคณะถั่วไล่มาဖြစ်มั้ยเนาะบางทีดีคองဝင်มาเนาะถ้าจนเอาဝင်ได้ล่ะไฟต์.25ဖွင့်เลยจนเอาဝင်ได้ด้วยโอเคถ้าส่วนตู้เนี่ยคลายเอาท์เนาะจนเอาบอกเนาะคุณน่ะคลายเอาท์ อินสตอลลงมาสนนะจนเรามาอินสตอลลงมาลบอย่างเราบอกได้ไหมก็กูลบเลยก็ติดขัดจริงๆเนาะคลายกูให้คลายเซฟไฟล์เนาะมองเลยตัวจีไรเนาะจนเอาไอ้สูตรมาลบอย่างเนาะคลายเอาที่เราเนชเนี่ยอินสตอลลงได้ยากติดขัดจริงๆถ้าส่วนนี้จนเรามาเปลี่ยนคลายอินสตอลลงดาวน์โหลดมีจนเราลบอย่างเนาะ แคนเซิลเอาทรายโอเคแล้วส่วนนี้จนเราดูมาเนาะแคนเซิลเอาทรายโอเคแล้วส่วนนี้ตัวเราดาวไลน์เซนทรีไปเนาะกูสาสามไม่รู้เรื่องเราเยอะชอบเซเว่ยได้เลยเนาะโอเคแคนเซิลเอาทรายโอเค ตัวเราดาวไลน์เซนทรีไปเนาะกูสาสามไม่รู้เรื่องเราเยอะชอบเซเว่ยได้เลยเนาะโอเคดาเดสติลงมาแกดาส่วนนี้เนาะจันนรุเนาะตัวเทวควรรู้ยาวิเซนพีว่าจันดาส่วนนี้เอเซนเนี่ยเปลี่ยนทั้งหลายโอ้ดาวเราโอเอสอินสตอลเลชันเราเวสเซนรู้ยาวเนาะตัวฟาจิโอมาฟาจิโอเนี่ยนะคะเซนเนี่ยด้วยแต่แกเรียสาวเรมิสุเนาะเซนเป็นพีเนาะแล้วจันนราจุดเรียนรู้ยาวิโอเอสอินสตอลเลชันลีลาจินมีอ่ะเนาะขวากูโอเอสเซนติงรู้ยาวเนาะจุดเรียน ถ้าส่วนนี้จะเราดีมาจี้เอาจะเราเนาะโอเอสกูจะเรามาเน็ตวอร์กจะเราปีดาละเนาะวันเน็ตวอร์กเนี่ยโอเคไอ้วันนี้แล้วนี่อยู่จะเราไปดูปีดาสอดมาคอนฟิกเรชันเนี่ยตัวจีบเนาะกูสาบเต็นเนี่ยว่าจะเรามาเน็ตวอร์กกี่เนี่ยมา จำนวนมาฟิสิกส์อะแดปเตอร์ซีเรฟิสิกส์อะแดปเตอร์เนี่ยมาจำนวนวันนวสุดจำนวนที่นวอัตมาปิดาเนาะที่วันนวดาส่วนนี้ตัวอินเทอร์เฟซกับที่วันเนี่ยบริชมุ่งเพื่อนนะจำนวนนวอัฟไฟซีเรฟิสิกส์ที่นวอยาเนาะที่มาเราได้นวอัตอินเทอร์เน็ตสุดที่จำนวนนวอัตแล้วนวอัตซีโร่วันแล้วนวอัตซีโร่ทูสุดปิดาเนาะจำนวนนวอัตตัวตัวอินเทอร์เน็ตสุดที่ก็เลยเกลือดีมาเลยนวอัตอินเทอร์เฟซกูเชื่อที่อินเทอร์เฟซเนี่ยตัวไลน์นวอัตเนาะตัวนวอ
去啊，喏。OK， 给大声音，进入打 OS installation， 给第 OS 库进入 shutdown 不录录了，喏，这样，大声 F12 进入回来没 ？OK， 把 shutdown 了，喏 ，M 把 shutdown 了，再来一招。OK， 大声音的 OK， shutdown 录满了的 ，shutdown 声音 F2， 给库库叫我们叫沙包 reset 下进 F11， 大声进入 F2 插入。ဒါဆိုရင်တော့ကျွန်တော်တို့เนาะဒီ VMware ESXi OS ကို installation လေ့လာခြင်းတို့များအဆင်ပြေလောက်ပါပြီ။ကျေးဇူးတူအားလုံးအထူးကျေးဇူးတင်ပါတယ်။ကျွန်တော်ကြည့်လို့ရဟုတ်ဒီနားလေးပဲနားလဲ။